3 minutes policy စင်ကိုတင်ဆက်လုပ်ပြီးမှာတော့အလှဆုံးဘွဲကဏ္ဍကိုဆက်လက်တင်ဆက်ပေးသွားမှာပါဒီကဏ္ဍမှာတော့မင်းစီမရဲ့အားကစား editor ကိုဝေဖုံးလူနဲ့အားကစားကလောင်ရှင်ကိုကျော်သူဟင်းတို့ကဆွေးနွေးသုံးသပ်ပေးသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာပတ်စဉ်တင်ဆက်ပေးနေကြ Hypersport ရဲ့အလှဆုံးဘွဲအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီဒီပတ်မှာတော့နိုင်ငံတကာခြေစမ်းပွဲစဉ်တစ်ပွဲဖြစ်တဲ့အင်္ဂလန်နဲ့နယ်သာလန်အသင်းတို့ရဲ့ပွဲစဉ်ကိုရွေးချယ်ထားပါတယ်ကျွန်တော်နဲ့အတူဆွေးနွေးဖို့အတွက်အားကစားကလောင်ရှင်ကိုကျော်သူဟင်းကိုဖိတ်ခေါ်ထားပါတယ်ကျွန်တော်တို့ရဲ့ဆွေးနွေးမှုကိုအခုပဲစတင်တော့မှာပါမင်္ဂလာပါကိုကျော်သူရေမင်္ဂလာပါကိုဝေဖုံးလူဟုတ်ဒီဘက်မှာတော့နိုင်ငံတကာပွဲတွေရှိလို့လိပြိုင်ပွဲတွေကနားထားတယ်အဲ့အတွက်နိုင်ငံတကာခြေစမ်းပွဲစဉ်တွေထဲမှာအင်္ဂလန်နဲ့နယ်သာလန်တို့ကစားကြမဲ့ခြေစမ်းပွဲကိုရွေးထားတယ်ပေါ့နော်ဟုတ်ပထမအဦးဆုံးအနေနဲ့အင်ရှင်အင်္ဂလန်အသင်းရဲ့အနေအထားလေးကိုစပြီးပြောပေးပါအောင်ကိုဟုတ်ဒါကတော့ဥရောပရဲ့ပြိုင်ပွဲကောင်းတယ်ပေါ့နော်အသင်းကြီးစီးရင်ဝင်နေပေါ့အခုလက်ရှိအနေအထားဆိုတာအင်္ဂလန်အကြောင်းဆိုရင်အင်္ဂလန်တော့ဒါယူရိုခြေစပွဲနဲ့စပြီးအောင်ပေါ့ယူရိုခြေစပွဲရာနှုန်းပြည့်နိုင်ဝဲရပြီးခြေစပွဲအောင်လာတယ်2016အတွက်သူတို့ဒါအသင်းကိုပြင်ဆင်နေပြီပေါ့နော်ဒါပြီးဟော့ဆန်လက်ထံမှာဒါအကောင်းဆုံးပုံစံလို့ပြောလို့ရတယ်ပြီးခဲ့တဲ့2014ကဘာဘလာဝဲပြီးတဲ့နောက်ပိုင်းမှာကစားခဲ့16ပွဲမှာဆိုသူတို့စပိန်တင်းကိုခြေစမ်းမှာတပွဲပဲရှုံးခဲ့13ပွဲနိုင်ပြီးတော့2ပွဲတည်ကြတာနောက်တစ်ချက်ကဝင်းပလီမှာအင်ကွင်းပေါ့နော်အင်ကွင်းမှာကစားခဲ့တဲ့နောက်ဆုံး9ပွဲစတိုင်နိုင်ရတာအဲ့ဒီ9ပွဲမှာဆိုရင်19ဂိုးသွင်းပြီးတော့တကူပဲပေးထားအဲ့တော့ဒါဟုတ်ချိန်မှာဆိုရင်အင်္ဂလန်ရဲ့ခြေစမ်းဒါတော်တော်လေးကိုအားရစရာကောင်းတဲ့အနေအထားလို့ပြောလို့ရတာပေါ့နော်သူတို့မှာလူငယ်ကစားသမားတွေကလည်းခြေစွမ်းထက်နေတယ်။နောက်တိုက်စစ်ပိုင်းမှာဆိုလည်းဟိုရွန်နီဒန်အကြောင်းမပါနိုင်ဘူး။နောက်ပိုင်းအခုဝဲဘတ်အဆင်နဲ့မှာခြေစွမ်းပြန်နိုင်တယ်။ဝဲဘတ်တို့ဝဲကော့တို့နောက်ဘာဒီတို့ဟယ်ရီကိန်းတို့ဒီကစားသမားတွေအကုန်လုံးစုဖွဲ့ဖို့နောက်စတာရက်ပေါ့နော်။စတာရက်တို့လိုကစားသမားတွေစုဖွဲ့ဖို့ကတိုက်စစ်ကရွန်နီမပါမဲ့ကြာသွားစရာတော့မရှိဘူး။အဓိကဟော်ဆန်လူငယ်နေရာပေးတယ်။ဒီလူကြီးနဲ့လူငယ်ညှောက်အောင်သုံးဆွဲတယ်။ဒါကြောင့်အင်္ဂလန်ခြေစွမ်းကဒါတပြည့်နဲ့အကောင်ဆုံးအနေထားတစ်ခုရောက်လာပြီလို့ပြောလို့ရတယ်ပေါ့နော်သူပြိုင်ဘက်တည်ဆိုရင်တော်တော်လေးကိုတတိထားပြီးကစားမယ့်အနေထားဖြစ်နေပေါ့နော်ဟုတ်အင်္ဂလန်အသင်းကဒီပွဲမတိုင်ခင်မှာဂျာမနီနဲ့ကစားခဲ့တယ်အဲ့ဂျာမနီနဲ့မတိုင်ခင်မှာအသင်းကြီး၃သင်းဖြစ်တဲ့အီတလီစပိန်ပြင်သစ်တို့နဲ့သူတို့ခြေစမ်းခဲ့ရမှာဟိုဟာအီတလီကိုတည်ရေးကြတယ်စပိန်ကိုရှုံးတယ်ဟုတ်စပိန်ကိုရှုံးသွားတယ်ဟုတ်တယ်ကိုဆိုတော့တပွဲနိုင်တပွဲသိရတပွဲရှုံးရလဲရခဲ့တာပေါ့နော်ဟုတ်ဟုတ်အတင်းကြီးနေဆိုရင်တော့ဒါဟိုသူတပြန်ကိုတပြန်အနေထားမျိုးလိုတော့ပြောလို့ရသေးတယ်ပေါ့နော်ဟုတ်ဟုတ်ဟုတ်အဲ့ဆိုရင်နယ်သာလန်အသင်းကြောင့်လည်းပြောပေးပါအောင်ဟုတ်ကဲ့နယ်သာလန်ကတော့တော်တော်ဆူဆူဝါးဝါအခြေအနေပေါ့ဒါဒီယူရိုဒီနှစ်မှာချေစပွဲမအောင်ဘူးအဓိကပြိုင်ပွဲတွေမှာဆိုတောက်လျှောက်နောက်ပိုင်းနှစ်တွေမှာပေါ့ဟောကိုဝေဖုံးလူတည်ထားမိလာမိ2002ကဘာဖလားနောက်ပိုင်းပေါ့နော်သူတို့တောက်လျှောက်ဒီအဓိကပြိုင်ပွဲတွေမှာခြေစပွဲအောင်ခဲ့တယ်ဟိုအုပ်စုပထမတွေနဲ့နောက်ပြီးတော့အုပ်စုဟိုခြေစပွဲမှာဆိုလည်းဒါလုံးဝခြေစွမ်းပြတဲ့အသင်းတွေဖြစ်အောင်တော့အသေးမဒီနေ့ပေါ်တော့ဒါဆူဆူဝါးဝါအခြေအနေကိုရင်ဆိုင်လိုက်ရတယ်ပေါ့နော်အဓိကကတော့ဒါဒီလူငယ်မျိုးဆက်သစ်တွေထွက်မလာအဲ့ဒီအတွက်ကြောင့်ကြပိုင်းရောက်နေကစားသမားအားကိုးနေရတယ်ပေါ့နော်ဥပမာဆိုဘန်ပါစီတို့နောက်စနိုက်တာတို့ဒီဂျောင်းတို့ဒီကစားသမားရော်ဘင်ပေါ့နော်ဒီကစားသမားတွေဆိုအကြပိုင်းရောက်နေဒါပေမဲ့အခုချိန်ကြီးသူတို့ပေါ်မှာမိခိုနေရတဲ့ဒီအတွက်ကြောင့်သူတို့ရလက်တီဆိုးရွားခဲ့တယ်လို့ကျွန်တော်ကထင်တယ်ဗျ။ဟုတ်သူတို့ခြေစစ်ပွဲမအောင်တဲ့အချိန်မှာနီးပြားကလည်းအပြောင်းလဲလုပ်တယ်။ဟိုဟစ်တင်ကိုထုတ်ပြီးတော့မှဟိုဒန်နီဘလိုင်းကိုထည့်တယ်ပေါ့။ဟုတ်နောက်ပြီးတော့လက်ရွေးစင်ဟောင်းနေဖြစ်တဲ့နစ်ဆယ်ရိုင်းတို့ဗန်ဘတ်စတန်တို့ကလည်းအသင်းကိုကူညီပြီးတော့မှနီးပြပေးကြတယ်လက်ထောက်နီးပြတွေဖြစ်နေပေါ့နော်။အသင်းရဲ့အနေအထားကတော့တည်စားအပြောင်းလဲလာမျိုးတော့မရှိဘူး။သူတို့တွေရောက်လာပဲမယ်။ရုံးကန်နေရတော့မယ်။အပြောင်းလဲတွေကြားမှာသူတို့တွေဟိုလှုပ်ရှားရုံးကန်နေရတဲ့အနေအထားပေါ့။တော့သူတို့ဒီအကြပိုင်းရောက်နေကစားသမားတွေနေရာမှာအစားထိုးလူငယ်ထွက်မလာ။အခုဆိုလေဒါ DP တို့မိုင်းကခြေစမ်းမပြတဲ့ DP ပေါ့နော်။ DP တို့ဒီလိုကစားသမားတွေပြန်လေရွေးချယ်တာဟန်တယ်လာတို့အကြပိုင်းရောက်နေ။နောက်ဒီစနိုက်တာပေါ့အခုချိန်ဒီကွင်းလယ်မှာသူ့ကိုအားကိုးနေရတော့မယ်။ဘောလုံးဒီကွင်းလယ်ဖန်တီးရှင်ဖြစ်ပေါ့နော်။အဲ့အတွက်ကြောင့်သူတို့အနေနဲ့ကတော့ဒါရလာကောင်းနေရဖို့တော့ကတော့တော်တော်လေးကိုပြန်လေးစူးစမ်းမယ်အနေထားပေါ့သူတို့နှစ်သင်းရဲ့ထိတိုက်တွေ့ဆုံမှုကဘယ်လိုများရှိလဲမသိဘူးဒါနောက်ဆုံးထိတိုက်တွေ့ဆုံမှုကတော့2012ပေါ့ဒါတော့ချစ်ချီချီစံပွဲမှာအင်္ဂလန်ကတော့ 2-3 နဲ့နယ်သာလန်ကိုရှုံးတယ်နောက်ပြီး2009ခုနှစ်မှာဆိုရင်တော့ 2-2 နယ်သာလန် 2-2 အင်္ဂလန်ဖြစ်တယ်နောက်2006ခုနှစ်မှာတော့ 1-1 တေးကြတယ်ပေါ့ပြီးတော့ဒါမဲ့ဟိုပြက်ပြက်သားသားတော့တိတ်မရှိဘူးเนาะအသင်းကြီးနှစ်သင်းဖြစ်တဲ့အတွက်ဒါမဲ့နောက်ဆုံး6ကြိမ်တွေ့ဆုံမှုကတော့အင်္ဂလန်နယ်သာလန်ကိုတစ်ကြိမ်မှနိုင်မရထားဘူးနှစ်ပွဲရှုံးပြီး၄ပွဲသိကြတာပေါ့နော်ဟုတ်နောက်ဆုံးတွေ့ဆုံမှုတွေမှာတော့အင်္ဂလန်တို့ကမှတ်တမ်းနည်းနည်းဆိုးနေတာပေါ့နော်ထိတိုက်တွေ့ဆုံမှုတွေမှာဟုတ်ဒါဆိုရင်ဒီပွဲကရောဘယ်လိုဖြစ်သွားနိုင်မလဲကိုဝင်းဘလီမှာကစားရမယ်ဆိုတော့လေအင်္ဂလန်တို့အားတာရအင်ကွင်းလည်းဖြစ်တယ်နောက်ပိတ်တအားလည်းရှိတယ်ခြေစွမ်းပိုင်းရအင်္ဂလန်တို့တစ်ပြေးနေပေါ့နော်အင်္ဂလန်တို့အသာစီးရမှာသိကြတယ်ဟိုနယ်သာလန်ကတော့ဟို
အောက်ကနေကစားရမယ်။နောက်သူတို့ကစားသမားတွေကလည်းအကြမ်းရောင်းစိတ်တပိုင်းလည်းအကြမ်းရောင်းအဲ့တော့အင်္ဂလန်ကဒါအဝေးကွန်းမှာတည်ရဖို့လောက်ပဲခံကမ်းမဲ့သဘောရှိနေပါတော့။ဒါပေမဲ့ကျွန်တော်တို့ဒီပွဲမှာတော့ဒါအင်ရှင်အင်္ဂလန်ပဲအနိုင်ပေးခြင်းနဲ့ကိုကတော့ပြည့်ပြည့်စုံစုံဖြစ်မှာမဟုတ်ဘူး။ 1-0 လောက်ပဲနိုင်သွားမယ်လို့ကျွန်တော်တို့ယူဆတယ်။ဟုတ်ကျွန်တော်လည်းအဲ့လိုပဲခံမှန်းတာပါလေ။ဟုတ်အခုလိုဆွေးနွေးပေးလို့ကျေးဇူးပါပဲ။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်။အင်္ဂလန်နဲ့네덜란드တို့ကစားကြမဲ့ခြေစမ်းပွဲစဉ်မှာအင်ရှင်အင်္ဂလန်အသင်းက 1-0 ဂိုးနဲ့အနိုင်ရသွားမယ်လို့ခန့်မှန်းပေးလိုက်ပါတယ်။ကျွန်တော်တို့ရဲ့ခန့်မှန်းမှုအမှန်တကယ်ဖြစ်လာမလားဆိုတာကတော့ဗုဒ္ဓနေ့နဲ့တနအိခွဲချိန်မှာစောင့်မျှော်ရှုစားရမှာပါ။ Hyper Sport ပရိသတ်များကံကောင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။